အစားအသောက်ကုန်စုံနဲ့လူသုံးကုန်ပစ္စည်းများကိုတရုတ်ပို့ဆောင်ပေးနေတဲ့ဖူပန်ဒါမြန်မာဒလီဗရီချန်နယ်ကိုနှစ်ထောင်၁၉ခုနှစ်နှစ်ကုန်ပိုင်းမှာမြန်မာပြည်ဈေးကွက်အတွင်းစတင်မိတ်ဆက်ခဲ့တာဖြစ်ပြီးယခုဆိုရင်သူတို့လုပ်ငန်းလက်ပတ်နေတာဟာအချိန်သုံးနှစ်တောင်တိုင်ခဲ့ပါပြီ။ဒီသုံးနှစ်အတွင်းမှာပြည်တွင်းဈေးကွက်အတွင်းအခက်အခဲနဲ့စိန်ခေါ်မှုများစွာရင်ဆိုင်ကြုံတွေ
ကျွန်တော်တို့ရဲ့ဒီ e-commerce ပိုင်းကတော်တော်လေးကိုဒီအချိန်မှာဟိုဟာ ဆက်လက်ပြီးတော့လဲကျွန်တော်တို့ဒီအဟိုကျွန်တော်တို့တက်မလုပ်ရတဲ့မားကတ်တွေပေါ့နော်အထက်မြန်မာပြည်ပဲဖြစ်ဖြစ်လိုအမြန်မာပဲဖြစ်ဖြစ်ဆက်လက်ပြီးတော့ လာရှိုးပြီးမော်လ်မြိုင်ပေါ့လေဒီမားကတ်တွေကိုကျွန်တော်တို့ဖိုကပ်စ်ထားပြီးတော့ကျွန်တော်တို့ပုတ်လုပ်နေပါတယ်ဘီဇနက်စ်တွေတော့လက်ရှိအချိန်ထိ ကျမတို့ဝိုင်ကီကိုအနေနဲ့ဖူပန်ဒာမြန်မာနိုင်ငံမှာစရတဲ့2019ဒီဇင်ဘာလကစပြီးတော့လက်တွဲလှုပ်လာခဲ့တာပါဒါဆိုအခုဆိုလို့ရှိရင်သုံးနှစ်ပြည့်ပါပြီအကျမတို့ဒီလိုလက်တွဲလှုပ်တဲ့အတွက်ပေါ့နော်ဒီအထူးသဖြင့် 2019ထဲတော့ပို့ပြီးတော့တိုးတက်မှုရှိရတွေ့ရတယ်။ဘာလို့ဆိုတော့ဒီနှစ်တိုင်းနှစ်တိုင်းရဲ့ဒီဖူပန်ဒါရဲ့ဒီဟိုဟာပေါ့နော်ရောင်းအားတွေကိုလည်းကိုယ်တိုင်ပဲဒီခြာလေးဟိုရောင်းအားတွေကိုကြည့်တယ်ဒီခြာလေးဒါအောင်မြင်လားတိုးတက်လားဆိုတာပို့ပြီးတော့ဒီနှစ်တင်မှာတော့ပို့ပြီးတော့တိဒါအောင်မြင်လာတယ်ပြီးတော့ဒီ app ကိုတုံးတဲ့လူတွေကလည်းပို့များလာတယ်လို့ထင်တယ်။ဘာလို့ဆိုတော့ဟိုဝယ်ယူ
Newbang, Lea Joma, when some move Billy as she may be. A shit on Asha Zigua Dwa, Yamabi Ziguaha, a lala she de Zigua to cook here, foodpanda, Yamaga, Shumi and Tabare. Pirin Ziguama, let alone Nene, Newbang to such on Yuma, Rider Alu Corde, that you put some Bidu Bang, Shit on Jone, foodpanda, Yamaga, when some move Billy as she by a commia.